ပါခင်ဗျာ MCN သတင်းဌာနကနေပြီးတော့စီစဉ်တင်ဆက်ပေးနေတဲ့ Novel Coronavirus ဆိုင်ရာပေါ့နော်အရေးပေါ်အခြေအနေနောက်ဆုံးရသတင်းများစုစည်းတင်ဆက်ပေးမှုအစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါရခင်ဗျာကျွန်တော်တို့ဒီကနေ့ match လ29ရက်နေ့ပေါ့နော်နေ့လယ်ပိုင်းအစီအစဉ်မှာဆိုလို့ရှင်တော့ကမ္ဘာနိုင်ငံအသီးသီးမှာပေါ့နော် Coronavirus ကူးစက်ပြန့်နှံ့မှုနောက်ဆုံးအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရခင်ဗျာပထမအဆုံးအနေနဲ့ကတော့ကျွန်တော်တို့ကမ္ဘာပေါ်မှာပေါ့နော်ယောဂါပိုကူးစက်ပြန့်ပွားမှုနှုန်းအမြင့်မားဆုံးခံစားနေရတဲ့ American ပြည်တော်စုဘက်ကအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာမတ်လ29ရက်နေ့နေကင်းပိုင်းအချိန်အထိပေါ့နော်ရရှိခဲ့တဲ့အချက်အလက်တွေရပေါ့နော်ပြီးခဲ့တဲ့24နာရီအတွင်းမှာတယ်ပေါ့နော် American ပြည်တော်စုမှာယောဂအသစ်ကူးစက်မှုပေါင်း2000ကျော်နဲ့ပေါ့နော်သေဆုံးမှုအသစ်ကလည်းဒါ900လောက်အထိဖြစ်ပေါ်ခဲ့တာကိုတွေ့ရမှာပါဒါကြောင့် American ပြည်ထောင်စုတဝမ်းမှာပေါ့နော်ယောဂါကူးစက်မှုပေါင်း 132,400 ကျော်လောက်အထိရှိနေပြီးတော့သေဆုံးသူစုစုပေါင်းဟာဆိုလို့ချင်းလဲ 2200 နီးပါးလောက်အထိမြင့်တက်လာကြတာကိုတွေ့ရမှာပါဒီချက်လက်ဒီအရာဆိုလို့ရှိရင်တော့ဗောနော် American ပြည်ထောင်စုဟာကမ္ဘာပေါ်မှာဒီ COVID-19 virus ဗောနော်ယောဂါကူးစက်မှုနှုန်းအများဆုံးနိုင်ငံအဖြစ်ဒါရောက်ရှိလာတာလည်းဖြစ်ပါတယ်ခင်ဗျ American ပြည်ထောင်စုအတွင်းကဗောနော်ပြည်နယ်တွေအလိုက်ယောဂါကူးစက်မှုအခြေအနေတွေကိုကြည့်မယ်ဆိုလို့ရှိရင်တော့ဒီ New York ပြည်နယ်တစ်ခုတည်းမှာတယ်ဗောနော်ယောဂါကူးစက်မှုပေါင်း9,300 ကျော်လောက်ရှိခဲ့တာပါအဲပြည်ရဲ့ကမှာဆိုလို့ရှိရင်တော့ဒီ New Jersey ပြည်နယ်မှာဆိုလို့ရှိရင်လေယောဂါကူးစက်မှုပေါင်းက11,000လောက်ရှိခဲ့တာဖြစ်ပြီးတော့ဒီ California ပြည်နယ်ထဲမှာဆိုလို့ရှိရင်တော့ဒီယောဂါကူးစက်မှုပေါင်း9,500နီးပါးနဲ့ Washington ပြည်နယ်ထဲမှာဆိုလို့ရှိရင်တော့ယောဂါကူးစက်မှုပေါင်း4,300ကျော်လောက်အသီးသီးရှိနေတာကိုတွေ့ရပါတယ်ဒီလိုယောဂါကူးစက်မှုနှုန်းတွေမြင့်မားနေချိန်မှာပဲပေါ့နော်နယူးယောက်နဲ့နယူးဂျာစီအနီးအနားမှာရှိတဲ့ပြည်နယ်တွေကိုကာလာဒိုပေါ့နော်ယောဂါကူးစက်ပြန့်ပွားမှုကိုထိန်းသိမ်းရင်ကွာရန်တင်းချမှတ်ဖို့အတွက်စဉ်းစားထားတယ်လို့ဆိုပြီးတော့လည်းအမေရိကန်သမ္မတဒေါ်နယ်ထရန့်ကစနေနေ့မှာပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားမှုတွေရှိခဲ့တာပါ Now I think 3M has done an incredible job. I just spoke to Ken Langone. I think he's on the board of 3M. He called up and he said what a great job they've done. I think 3M တလူပြောကြားမှုတွေနဲ့အတူပေါ့နော် American သမ္မတ Donald Trump က1950ခုနှစ်ကာကွယ်ရေးထုတ်လုပ်မှုအဥပဒေနဲ့ပေါ့နော်လူနာတွေအတွက်အထူးကြက်မှတ်ကုသဆောင်တွေမှာလိုအပ်နေတဲ့ကျွန်တော်တို့ဒါအသက်ရှူဇက်ကရီးယာတွေကိုထုတ်လုပ်ဖို့ပေါ့နော် General Motors နဲ့ Ford Car Company နှစ်ခုကိုထုတ်လုပ်ဖို့အတွက်အမိန့်ပေးမှုတွေလည်းရှိခဲ့တာပါဒါအပြင်ပေါ့နော် COVID-19 virus ကြောင့်မလို့ထိကြိုက်နစ်နာမှုတွေရှိခဲ့ရတဲ့ American နိုင်ငံသားတွေမိသားစုတွေနဲ့အတူပေါ့နော်အသေးစားအလက်စားစီးပွားရေးလုပ်ငန်းတွေပြန်လည်ထူထောင်နိုင်ရေးအတွက်ဆိုပြီးတော့လည်း American ဒေါ်လာ1 trillion သုံးစွဲမဲ့အစီအစဉ်ကိုလည်းတမတာကနေပြီးတော့ပြီးခဲ့တဲ့ match လ29ရက်နေ့မှာပဲလက်မှတ်ရေးထိုးပေးမှုတွေလည်းရှိခဲ့တဲ့အကြောင်းကိုတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာဟုတ်ကဲ့ပါဆက်လက်ပြီးတော့ပေါ့နော်ကမ္ဘာပေါ်မှာ COVID-19 virus ယောဂါပိုးရဲ့ကူးစက်မှုဒဏ်ကိုအဆိုးအဝါဆုံးရင်ဆိုင်ခံစားနေရတဲ့နိုင်ငံတွေတက်ကတနိုင်ငံဖြစ်တဲ့အီတလီနိုင်ငံဘက်ကအခြေအနေတွေကိုလည်းကျွန်တော်တို့တင်ဆက်ပေးသွားအောင်ပါဖြစ်ပါတယ်ခင်ဗျာ match လ29ရက်နေ့ပေါ့နော်နေကင်းပိုင်းအချိန်အထိပေါ့နော်ရရှိတဲ့ကင်းကနန်းတွေက24နာရီအတွင်းမှာပဲပေါ့နော်အီတလီနိုင်ငံမှာယောဂါအသစ်ကူးစက်မှုပေါင်း1000နီးပါးဖြစ်ပေါ်ခဲ့ပြီးတော့သေဆုံးမှုကလည်း800တော်ဒီဒါဖြစ်ပေါ်ခဲ့တာကိုတွေ့ရပါတယ်ဒါကြောင့်မလို့အီတလီနိုင်ငံမှာပေါ့နော်စုစုပေါင်းယောဂါကူးစက်မှုပေါင်းက9,200ကျော်နဲ့သေဆုံးမှုပေါင်း1000ကျော်အထိရှိလာနေပြီဖြစ်ပါတယ်အီတလီနိုင်ငံရဲ့အခုဒီယောဂါကူးစက်မှုနှုန်းကပေါ့နော်အမေရိကန်ပြည်ထောင်စုပြီးရင်ကမ္ဘာပေါ်မှာဒုတိယအများဆုံးယောဂါကူးစက်မှုအဆင့်ဖြစ်နေတယ်လို့ပေါ့နော်သေဆုံးမှုပမာဏမှာဆိုလို့ရှိရင်တော့ကမ္ဘာအများဆုံးအခြေအနေဖြစ်ပေါ်နေတာပါဒီလိုအခြေအနေတွေဖြစ်ပေါ်နေတဲ့ဤသူပေါ့နော်ယောဂါကူးစက်မှုကနေပြီးတော့ပြန်လည်ပြီးတော့ကျန်းမာလာတဲ့သူကလည်း 12,000 ကျော်လောက်ရှိနေတာကိုတွေ့ရတာကြောင့်မို့လို့ပေါ့နော်အီတလီနိုင်ငံမှာလူနာပေါင်း 6,000 ကျော်လောက်ကတော့ဆေးဝါးကူးစက်မှုတွေကိုခံယူနေရတဲ့အခြေအနေမျိုးတွေလို့ဆိုရမှာဖြစ်ပါတယ်စနေနေ့ကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာတော့ပေါ့နော်အီတလီဝန်ကြီးချုပ်ကကိုရိုနာဗိုင်းရပ်စ်ကြောင့်မို့လို့ပေါ့နော်အရေးပေါ်အခြေအနေနဲ့ကြုံတွေ့နေရတဲ့နိုင်ငံသားတွေရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းနိုင်ဖို့အတွက်လို့ဆိုပြီးတော့ဒါစာဝတ်နေရေးတွေအတွက်ပေါ့နော်ယူရိုငွေ 4.3 ဘီလီယံပေါ့နော်အမေရိကန်ဒေါ်လာအနေနဲ့ဆိုလို့ရှိရင်ကတော့
4.9 billion လောက်ကိုဒါထောက်ပံ့ပေးသွားမယ်လို့ဆိုပြီးတော့လည်းပြောကြားမှုတွေရှိထားတာပါ e risponderà presente anche domani concludo dicendo che sono davvero orgoglioso perché sono partecipe di questa grandiosa comunità ဒီလိုနိုင်ငံဟာအစောပိုင်းတုန်းကဆိုလို့ရှိရင်လည်းပေါ့နော်ယူရိုငွေ25 billion ထောက်ပံ့မှုတွေရှိခဲ့တယ်လို့ပေါ့နော်။လာမယ့်ဧပြီလအတွင်းထဲမှာဆိုလို့ရှိရင်လည်းအလားတူပမာဏမျိုးနဲ့ထပ်မံပြီးတော့ထောက်ပံ့မှုမျိုးတွေပြုလုပ်သွားမယ်လို့ဆိုပြီးတော့လည်းဝန်ကြီးချုပ်ကကတိပြုပြောကြားခဲ့တာဖြစ်ပါတယ်။အဲ့ဒီသတင်းစာရှင်းလင်းပွဲမှာပဲပေါ့နော်။အီတလီရဲ့စီးပွားရေးဝန်ကြီးကတော့ဒီဥရောပသမဂ္ဂနိုင်ငံတွေကနေပြီးတော့ဒါအကျွေးတွေထုတ်ပေးဖို့လိုအပ်တဲ့အကြောင်းဒါတင်ပြချက်တွေကိုဥရောပကော်မရှင်ရဲ့ဥက္ကဋ္ဌကပယ်ချခဲ့တဲ့အပေါ်ကိုလည်းဝေဖန်မှုတွေရှိနေတာပါ။ဒါအပြင်ပေါ့နော်ဥရောပသမဂ္ဂအနေနဲ့ကိုရိုနာဗိုင်းရပ်စ်အရေးပေါ်အခြေအနေပြီးဆုံးတဲ့နောက်ပေါ့နော်ဥရောပဟာစီးပွားရေးကိုပြန်လည်ပြီးတော့စတင်ဖို့အတွက်ပေါ့နော်အလွန်ကြီးမားတဲ့မာရှယ်စီမံကိန်းတွေလိုအပ်လိမ့်မယ်လို့ဆိုပြီးတော့လည်းပြောကြားခဲ့တဲ့အကြောင်းတွေကိုနိုင်ငံတကာသတင်းတွေမှာဖော်ပြနေကြတာဖြစ်ပါတယ်ခင်ဗျာဆလဘီဥရောပတိုက်တလွှားကပေါ့နော် novel coronavirus ရဲ့ရောဂါကူးစက်မှုဒဏ်ကိုအဆိုးဝါးဆုံးရင်ဆိုင်ခံစားနေရတဲ့နိုင်ငံတွေကတနိုင်ငံဖြစ်တဲ့ Spain နိုင်ငံဘက်ကအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ match လ29ရက်နေ့ပေါ့နော်နေကင်းပိုင်းအချိန်အထိရရှိတဲ့ကိန်းဂဏန်းတွေအရပြီးခဲ့တဲ့24နာရီအတွင်းမှာပေါ့နော် Spain နိုင်ငံမှာရောဂါကူးစက်မှုပေါင်း 9,000 နီးပါးနဲ့သေဆုံးသူဟာဆိုလို့ရှိရင်လည်း800ကျော်ထပ်မံပြီးတော့ရှိခဲ့တာပါဒါကြောင့် Spain နိုင်ငံမှာပေါ့နော်စုစုပေါင်းယောဂကူးစက်မှုပေါင်း 9,300 ကျော်နဲ့သေဆုံးမှုပေါင်းဟာဆိုလို့ရှိရင်လည်း 6,000 နီးပါးအထိရှိလာနေတာကိုတွေ့ရမှာဖြစ်ပါတယ်စပိန်နိုင်ငံရဲ့ဒီယောဂကူးစက်မှုနှုန်းဟာပေါ့နော်ကမ္ဘာစရုပ်ထအများဆုံးအစ်စ်မှာရှိနေတယ်လို့ပေါ့နော်သေဆုံးမှုပမာဏအနေနဲ့ကတော့ဒါကမ္ဘာဒုတိယအများဆုံးအခြေအနေကိုရင်ဆိုင်နေရတာလို့ဆိုရမှာဖြစ်ပါတယ်ဒီလိုဖြစ်ပေါ်နေတဲ့အချိန်မှာပဲပေါ့နော်စပိန်ဝန်ကြီးချုပ်ကတော့မဖြစ်မနေအလုတ်စင်းဖို့လိုအပ်နေသူတွေကလွဲရင်ပေါ့နော်တခြားသူတွေအားလုံးနှစ်ပတ်ကြာအိမ်အပြင်မထွက်ကြဖို့ကြေညာခဲ့တာပါစပိန်ဝန်ကြီးချုပ်ဟာ COVID-19 ရောဂါကူးစက်မှုတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ကင်တွယ်ဆောင်ရွက်တဲ့နေရာမှာနှစ်ကွေးလွန်းတယ်လို့ဆိုပြီးတော့လည်းဝေဖန်မှုတွေခံနေရတာဖြစ်ပါတယ်စပိန်နိုင်ငံဟာနိုင်ငံတွင်းပစ္စည်းပြက်လက်မှုတွေဖြစ်ပေါ်ခဲ့တဲ့အတွက်ပေါ့နော်ဒီ COVID-19 virus ရောဂါတိုက်ဖျက်ရေးတွေမှာမရှိမဖြစ်လိုအပ်တဲ့ပေါ့နော်ဆေးဘက်ဆိုင်ရာပစ္စည်းတွေကိုတရုတ်နိုင်ငံကနေပြီးတော့ယူရိုငွေ432 billion ပေါ့နော်အမေရိကန်ဒေါ်လာ468 billion တန်ဖိုးဝယ်ယူခဲ့တဲ့ပစ္စည်းတွေကလည်းပြီးခဲ့တဲ့သတင်းပတ်ထဲမှာပဲစပိန်နိုင်ငံကိုရောက်ရှိလာခဲ့ပြီဖြစ်ပါတယ်အဲ့လိုရောက်ရှိလာတဲ့ကာကွယ်ယောဂကာကွယ်ရေးမျက်နှာဖုံးတွေယောဂအမြန်စမ်းသပ်ရှာဖွေရေးကိရိယာတွေနဲ့အသက်ရှူဆက်တွေအပြင်ပေါ့နော်လက်အိတ်တွေဟာအရေးအသွေးမပြည့်မီတဲ့အခြေအနေမျိုးတွေကိုရင်ဆိုင်နေရတာလည်းဖြစ်ပါတယ်ဒီပစ္စည်းတွေကိုစပိန်နိုင်ငံနဲ့အတူပေါ့နော်ချက်နိုင်ငံတို့ကလည်းအတူမှာယူခဲ့ကြတာဖြစ်ပြီးတော့အရေးအသွေးညံပြင်းမှုတွေကိုပေါ့နော်အတူရင်ဆိုင်ကြုံတွေ့နေကြရတာလည်းဖြစ်ပါတယ်ဒီလိုတရုတ်နိုင်ငံလုံးပစ္စည်းတွေအရေးအသွေးမပြည့်မီပဲယောဂါရှာဖွေမှုတွေကလည်းအပြည့်အမှန်မထွက်ပေါ်ခဲ့တဲ့အကြောင်းအရာတွေကိုတရုတ်အစိုးရကိုတိုင်ကြားမှုတွေရှိခဲ့တာကြောင့်မလို့တရုတ်အစိုးရရဲ့ဒါစီမင်းစီကံထိန်းသိမ်းရေးအဖွဲ့ကနေပြီးတော့ပစ္စည်းထုတ်လုပ်တင်ပို့ခဲ့တဲ့ကုမ္ပဏီကိုပေါ့နော်ဇီဝနည်းပညာဆိုင်ရာစုံစမ်းစစ်ဆေးမှုတွေပြုလုပ်နေရတဲ့အကြောင်းထုတ်ဖော်ပြောကြားလာရတဲ့အခြေအနေမျိုးတွေကိုလည်းနိုင်ငံတကာသတင်းတွေမှာဖော်ပြနေကြတာဖြစ်ပါတယ်ခင်ဗျာဆလဘီဥရောပတိုက်တလွှားမှာပေါ့နော်COVID-19 virus ယောဂကူးစက်မှုဒဏ်ကိုအဆိုးဝါးဆုံးရင်ဆိုင်ခံစားနေရတဲ့နိုင်ငံတွေတက်ကတနိုင်ငံဖြစ်တဲ့ပြင်သစ်နိုင်ငံဘက်ကအခြေအနေတွေကိုတင်ဆက်ပေးသွားအောင်ပါဖြစ်ပါတယ်ခင်ဗျာ match လ29ရက်နေ့နေကမိုင်းအချိန်အထိပေါ့နော်နောက်ဆုံးရရှိတဲ့ကိန်းဂဏန်းတွေအရပြင်သစ်နိုင်ငံမှာပေါ့နော်ယောဂပိုကူးစက်ခံရမှုစုစုပေါင်း38,000ကျော်လောက်ရှိနေပြီးတော့သေဆုံးသူကတော့2,300ကျော်လောက်ရှိနေပြီဖြစ်ပါတယ်ဒီကိန်းဂဏန်းတွေဟာဆေးရုံတွေပေါ်မှာသေဆုံးခဲ့သူတွေကိုသာမှတ်တမ်းတင်ထားနိုင်တဲ့အချက်အလက်တွေဖြစ်ပြီးတော့နေအိမ်တွေနဲ့ဒီတခြားနေရာတွေမှာသေဆုံးခဲ့သူတွေရဲ့အချက်အလက်တွေပါဝင်မှုမရှိဘဲနဲ့လာမယ့်သတင်းပတ်တွေကြားမှာသာပေါ့နော်အဲ့ဒီအချက်အလက်တွေကိုစုဆောင်းနိုင်လိမ့်မယ်လို့ဆိုပြီးတော့လည်းပြင်သစ်အာဏာပိုင်တွေကပြောကြားထားတာပါအကြောင်းရင်းကတော့နိုင်ငံတောင်ပိုင်းကပေါ့နော်တတိယရွယ်ဦးတွေဒါဇင်နဲ့ချိပြီးတော့တည်ဆုံးခဲ့ရတဲ့ဖြစ်ရပ်တွေနဲ့အတူပေါ့နော်နေအိမ်အတွင်းမှာပဲတတိယရွယ်ဦးတွေတည်ဆုံးခဲ့မှုတွေရှိတာကြောင့်အဲ့ဒီလိုပြောကြားခဲ့တာလည်းဖြစ်ပါတယ်ဒ
ဒါလိုဖြစ်ပေါ်နေတဲ့အခြေအနေမှာပဲပေါ့နော်ပြင်သစ်ဝန်ကြီးချုပ်ကတော့လာမယ့်သတင်းပတ်နှစ်ပတ်ဟာပြင်သစ်နိုင်ငံကဒီကိုရိုနာဗိုင်းရပ်စ်ကိုတိုက်ဖျက်ဖို့အတွက်အပြင်းထန်ဆုံးဖြစ်လိမ့်မယ်လို့ဆိုပြီးတော့လည်းပြောကြားထားတာပါ Prime Minister Edouard Philippe says the country could be in lockdown for several more weeks. ဒါလိုပြောကြားထားတဲ့ပြင်သစ်နိုင်ငံမှာပေါ့နော်ယောဂါစတင်ဖြစ်ပွားခြင်းကတနိုင်ငံလုံးမှာပေါ့နော်အထူးကျမှတ်ကုသဆောင် ICU တွေမှာကတင်4500လောက်ပဲရှိတဲ့အခြေအနေကနေပြီးတော့ပေါ့နော်နှစ်ဆကျော်တိုးပြီးတော့ဒီကနေ့အချိန်မှာဆိုလို့ရှိရင်တော့ဒီကတင်ပေါင်း1000ကျော်လောက်ရှိလာပြီဖြစ်တဲ့အခြေအနေအပေါ်မှာဝန်ကြီးချုပ်ကအဲ့ဒီလိုပြောကြားခဲ့တာပါအဲ့ဒီပြောကြားချက်တွေအပေါ်ကတော့ပြင်သစ်နိုင်ငံကအထူးကုဆရာဝန်နေနဲ့ဆေးပညာလောကသားတွေကတော့ပေါ့နော်လူနာကတဲ့နေနဲ့စက်ပစ္စည်းတွေရှိတာတခုတည်းနဲ့ပေါ့နော်လုံလောက်မှုမရှိနိုင်ဘူးလို့ဆိုပြီးတော့လည်းသတိပေးပြောကြားမှုတွေရှိသလိုပေါ့နော်သူတို့စီမှာကျွမ်းကျင်တဲ့လူဆွာအရင်အမြင့်မလုံလောက်မှုတွေကိုလည်းရင်ဆိုင်နေရတယ်လို့ဆိုပြီးတော့လည်းထုတ်ဖော်ပြောဆိုမှုတွေရှိခဲ့တာဖြစ်ပါတယ်ဒီအချိန်မှာပဲပြင်သစ်အစိုးရကလည်းပေါ့နော်တရုတ်နိုင်ငံကနေပြီးတော့ယောဂါကာကွယ်ရေးမှာအသုံးပြုတဲ့မျက်နှာဖုံး1ဘီလီယံကျော်ကိုမှာယူထားပြီးတော့ဒီကာလအတော်တွင်ထဲမှာပဲပစ္စည်းတွေကိုဒါသယ်ယူဖို့အတွက်ညွှန်ကြားမှုတွေလည်းရှိခဲ့တာပါအဲ့ဒီမျက်နှာဖုံးတွေကိုတော့သတင်းပတ်တစ်ပတ်ကိုပေါ့နော်မျက်နှာဖုံးသန်း40လောက်အသုံးပြုသွားမယ်လို့ဆိုပြီးတော့လည်းပြင်သစ်အစိုးရတာဝန်ရှိသူတွေကပြောကြားထားတဲ့အကြောင်းကိုတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာဟုတ်ကဲ့ပါဒါကတော့ပေါ့နော်ကမ္ဘာနယ်တဝန်ကိုရိုနာဗိုင်းရပ်စ်ယောဂါကူးစက်မှုတံကိုအဆိုပါဆုံးရင်ဆိုင်ခံစားနေကြရတဲ့ကမ္ဘာနိုင်ငံတွေကအမေရိကန်ပြည်ထောင်စုအီတလီနိုင်ငံစပိန်နိုင်ငံနဲ့ပြင်သစ်နိုင်ငံတို့ဘက်ကယောဂါကူးစက်သေဆုံးမှုတွေနဲ့အတူယောဂါကူးစက်မှုကရက်ကြောင့်မို့လို့နောက်ဆက်တွဲပေါ်ပေါက်လာတဲ့အကျိုးဆက်တွေအကြောင်းကိုစူးစီးတင်ဆက်ပြီးတော့ပေးခဲ့တာဖြစ်ပါတယ်ခင်ဗျာအခုနောက်ဆုံးအနေနဲ့ကတော့ကမ္ဘာနယ်တဝန် COVID-19 ဗိုင်းရပ်စ်ယောဂါကူးစက်ပြန့်နှံ့မှုတွေနဲ့သေဆုံးမှုအခြေအနေတွေကိုကျွန်တော်တို့တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မတ်လ29ရက်နေ့နေ့ကပိုင်းအချိန်အထိပေါ့နော်ရရှိထားတဲ့အချက်အလက်တွေအရဆိုလို့ရှိရင်တော့ပေါ့နော်ဗိုင်းရပ်စ်ပိုးဟာနိုင်ငံပေါင်း198နိုင်ငံမှာရှိတဲ့လူသားပေါင်း6,600ကျော်ကိုကူးစက်ထားပြီးဖြစ်ပါတယ်။ကူးစက်ခံထားရသူတွေတဲက3,000ကျော်လောက်အသက်ဆုံးရှုံးခဲ့ရတဲ့အခြေအနေမျိုးတွေဖြစ်နေတဲ့အကြောင်းကိုတင်ဆက်ရင်း MCN သတင်းဌာနရဲ့ COVID-19 ယောဂါအရေးပေါ်အခြေအနေနောက်ဆုံးရသတင်းတင်ဆက်မှုအစီအစဉ်ကိုဒီနေရာမှာပဲအဆုံးသတ်လိုက်ရပါတယ်ခင်ဗျာ MCN သတင်းဌာနရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျာ